Israel ကိုဒေါ်လာ10ဘီလီယံတန်ဖိုးရှိရဲ့လက်နက်တွေတင်ပို့လိုကြောင်းလွှတ်တော်ကအတည်ပြုချရတယ်လို့ American အရာရှိတွေကပြောလိုက်ပါတယ်။ဒီစီစဉ်မှာတန်ရက်ကာကာ၊ဂျီတွေ၊မော်တာတွေနဲ့စစ်တုံးရှင်တွေအတွက်ကြီးစံတွေပါဝင်မယ်လို့ဆိုပါတယ်။ဒါပေမဲ့ American အစိုးရရဲ့ Israel ထံလက်နက်တင်ပို့မဲ့အစီအစဉ်အတွက်လွှတ်တော်ရဲ့ခွင့်ပြုချက်ရယူဦးရမှာပဲဖြစ်ပါတယ်။ဂါဇာကမ်းမြောင်ဒေသမှာရှိတဲ့ရာဖာမြို့ကိုအစ္စရေးကကြီးကြီးမားမားထိုးစစ်ဆင်ခဲ့မယ်ဆိုရင်အစ္စရေးထံလက်နက်တင်ပို့မှုရပ်ဆိုင်းမယ်လို့သမ္မတဂျိုးဘိုင်ဒန်ကပြီးခဲ့တဲ့သတင်းပတ်ကပြောဆိုထားပါတယ်။မစ္စလီယက်ကအစ္စရေးတန်ရက်ကကားတွေဟာအရှေ့တောင်ပိုင်းမြို့ရာဖာရဲ့လူနေဒေသတွေတဲ့အထိဝင်ရောက်လာခဲ့တယ်လို့ပါလက်စတိုင်းအရာရှိတွေကဆိုထားပါတယ်။အမေရိကန်ကလက်နက်တင်ပို့မှုရပ်ဆိုင်းမဲ့ပြောဆိုမှုနဲ့ပတ်သက်ပြီးမေးမြန်းရမှာဘိုင်ဒန်ကမိမိတို့ပေးပို့လိုက်တဲ့လက်နက်တွေကြောင့်ဂါဇာမှာအရသားတွေတေဆုံးနေရတဲ့အတွက်ကြောင့်ဖြစ်တယ်လို့ပြောကြခဲ့တာပါ။ဒါဟာအမေရိကန်ကအစ္စရေးကိုလက်နက်တင်ပို့မှုပြီးခဲ့တဲ့သတင်းပတ်ကရပ်ဆိုင်းခဲ့ပြီးနောက်ပိုင်းလွှတ်တော်မှာပထမဆုံးတင်ပြထားမှုဖြစ်ပါတယ်။အဲဒီအစီအစဉ်မှာတန်ရက်ကာကားကြီးဒေါ်လာတန်900ပူဒေါ်လာတန်900တန်မိုးရှိ73ကားကြီးတွေနဲ့မော်တာကြီးတန်60ပူပါဝင်မှာဖြစ်တယ်လို့ဆိုပါရယ်။ Israel ကအမေရိကန်တို့လက်နက်တွေကိုနိုင်ငံတကာဥပဒေချုပ်ဖောက်ရမှာအသုံးပြုနေပွဲရှိတယ်လို့နိုင်ငံသားရေးဝန်ကြီးဌာနကပြီးခဲ့တဲ့သတင်းပတ်ကဆိုပါရယ်။ Israel ဝန်ကြီးချုပ်နေတန်ယာဟုကသမ္မတဘိုင်ဒန်ရဲ့ပြောဆိုမှုကိုတုံ့ပြန်တဲ့အနေနဲ့မိမိတို့မှာဘာလက်နက်မှမရှိတော့ရင်လက်သေးကုန်တွေနဲ့တိုက်ခိုက်သွားမယ်လို့ပြောဆိုထားပါရယ်။အစ္စရေးတပ်တွေဟာဂါဇာမှာလူခွင့်ရေးချုပ်ဖောက်မှုတွေဖြစ်နေတာကြောင့်အစ္စရေးကိုအမေရိကန်လက်နက်ပေးပို့မှုတွေရပ်ဆိုင်းမှုတောင်းဆိုမှုတွေလည်းထွက်ပေါ်နေပါတယ်။